ကလေးမြို့နယ်အတွင်းရှိတောင်ကြချောင်းဖြစ်တဲ့ဈေးချောင်းချောင်းရဲ့ရေလမ်းဟာရွာအခြေကိုဥတိုက်စီးဆင်းနေတာကြောင့်ရွာကိုရေတိုက်စားမှာကိုမြောင်းနှာကျေးရွာဒေသခံတွေကစိုးရိမ်နေတယ်လို့သိရပါဗျ။ချောင်းရဲ့ရေလမ်းကြောင်းကရွာခြေဘက်ကိုတိုးလာနေတာကြောင့်ရွာကိုရေတိုက်စားမှာစိုးရိမ်နေပြီးနိုင်ငံတော်အနေနဲ့ရွာကိုရေထဲပါမသွားဖို့အတွက်ကဘာတွေမပြိုဖို့အတွက်ရေကတာတွေရေလမ်းကြောင်းပြောင်းတာတွေကိုလုပ်ပေးစီလိုတယ်လို့ကလေးမြို့နယ်မြောင်းနှာကျေးရွာမှကိုစော်မျိုးနိုင်ကအခုလိုပဲပြောပါဗျ။20နှစ်တိုင်းလိုပါပဲရေကတော့ရတယ်ဒီနှစ်ကရေနေတဲ့အတွက်ကြောင့်ဒီကျော်တို့ရွာရဲ့ဒီခြေရင်းတော့မကတ်လာဘူးပေါ့ဒီမိုးကမိုးနေတော့မိုးနေတဲ့အတွက်ကြောင့်လေတကယ်တကယ်ဒီထက်မကမိုးများရင်တော့ကျော်တို့ရွာဒီဟာဒီအကုန်ဒီဟာအကုန်တို့မြင်နေတိုက်ပွဲပြတာနှစ်တိုင်းစားနေတာဒီဟာဒီဟာစားနေတာဗျဒါပေမဲ့ဒီနှစ်တော့အစားတက်တာတယ်ဗျဟိုဟာရာဒီဥတုကလည်းမိုးလည်းတအားမကျလို့ဗျချောင်းရဲ့အခြေအနေကတော့ဟိုဘက်အခုကြောက်ထုတ်တဲ့နေရာလေးရှိတယ်ဗျအဲဒီနှစ်တခြားတော့ရာမိုးကလည်းမိုးလည်းနေတယ်ဆိုတော့ဂျီကဟိုဘက်ကိုထိုးတယ်ထိုးပြီးမှဒီဘက်ကိုပြန်ပြီးခါမှရွာဘက်ကိုပြန်ဥတီတယ်ဗျဒါအခုတို့မြင်တဲ့အတိုင်းပါပဲဒါရေချောင်းကြီးဒီတိုင်းကြီးဗျဒီမှာဗျဒါပေါ့လည်းပြောရရေရာများရေကျော်တို့ရွာရဲ့အခြေအနေကတော့နည်းနည်းစိုးရင်ရတယ်ဗျနည်းနည်းဆိုတော်လေးစိုးရင်ရတယ်ဗျအဲနိုင်ငံတော်နေနဲ့ကတော့တတ်နိုင်ဆုံးတော့ကျော်တို့ဒီမှာနေတဲ့ရွာသူရွာသားတွေကိုဒီရွာလေးမပါသွားအောင်ဒီကမ်းမတွေမပြိုပြစ်အောင်တော့ဒီလုတ်တဲ့နာလေးဟိုကာတဲ့နာလေးတွေတော့ကာပေးစီခြင်းခင်ဗျစီချောင်းချောင်းဟာချင်းတော်ကနေစတင်မြေဖြားခံစီစဉ်လာတဲ့တောင်ကြချောင်းဖြစ်ပြီး2015ရေကြီးရေလျှပ်မှုဖြစ်စဉ်ကစတင်ကချောင်းဟာအစိမ့်စိမ့်အမွားမွားအဖြစ်စီစဉ်နေပြီးအဲ့ဒီချောင်းပေးမှာရှိတဲ့ကျေးရွာတွေအတွက်စီချောင်းချောင်းကိုရွာတွေနဲ့ကင်းလို့စွာစီစဉ်စေဖို့ပြုပြင်ပေးဖို့ဒေသခံတွေကဆန္ဒရှိနေတာလည်းဖြစ်ပါတယ်။စီချောင်းချောင်းရဲ့တောင်ဘက်မှာရှိတဲ့မြောင်းနှာကျေးရွာ၊ကျွန်းတော်ကျေးရွာ၊မြောင်းဆောင်ကျေးရွာ၊ဆင်းတော်ကျေးရွာ၊စီးဆန်ကျေးရွာ၊ရှာတော်ကျေးရွာ၊နဂတ်ပွက်ကျေးရွာ၊ရေပြာချောက်ကျေးရွာတို့ဟာမိုးရင်းအခါမှာမြောင်းနှာတံတားကိုအမိတဟဲပြုကသွားလာနေကြရပြီးဈေးချောင်းချောင်းကိုဖျက်ပြီးတိဆောင်မဲ့တရားတင်းစင်းကိုလည်းဒေသခံတွေကအလိုရှိနေတယ်လို့ကိုဇော်မျိုးနိုင်ကဆက်လက်ပြောကြားခဲ့ပါတယ်။ကျွန်တော်ရွာရဲ့အဓိကလိုအပ်ချက်ကတော့ဒီဈေးချောင်းရဲ့ဒီဘက်မှာဆိုရင်၄၅6ရွာ800လောက်ရှိတယ်ဗျ။အခုဒီနဲ့အခြေအနေတော့ကျွန်တော်ရွာရဲ့အထက်ကိုဆိုရင်ကျွန်းတော်တရားရှိတယ်ဗျ။စက္ကန့်တရားရှိတယ်။ဒီမိုးလေးနဲ့တောင်မှစက္ကန့်တို့ရှာတာတို့မသွားလာနိုင်ဘူးဗျ။လောဆယ်ကျွန်တော်တို့ကိုထီကိုထလောက်ထားတဲ့ကျွန်တော်ရဲ့ဈေးချောင်းတရားလေးရပဲဒါဒီဘက်မြောင်းစုံဆင်တော်တို့စီဆန်တို့ကျွန်းတော်တို့အာကူပြီးတွားနေရတာဗျအခုလိုရေကြရင်တော့တို့လည်းအဆင်ပြေတာပေါ့လေဒါပေမဲ့နည်းနည်းဒီပြီးခဲ့တဲ့3-4ရက်လောက်ကကြတဲ့ရေမျိုးနဲ့ဆိုတော့ကျွန်တော်တို့ကတရားလေးပဲဒါတော့မှကိုထူကိုထဆောက်ထားတဲ့တရားလေးဒါလေးကိုကိုပိုင်အုံနှောင်းနဲ့ကျွာသူကြီးတွေကဆောက်ပြီးလုပ်ခဲ့တဲ့တရားလေးအဲ့တရားလေးကပဲတို့တွားကြတဲ့ကျွန်တော်ဖြစ်စဉ်တို့ဆန္ဒကတော့ကျွန်တော်ရဲ့လမ်းပတ်ဆက်တဲ့ရေအဓိကတရားကိုနိုင်ငံတော်တင်နဲ့ဆောက်လုပ်ပေးခြင်းတယ်ဒီကိစ္စနဲ့ပတ်သက်ပြီးတိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်တော်တန့်ဝေကျော်ကိုဆက်သွယ်မေးမြန်းခဲ့ရာချောင်းရီတိုက်စားမှုနဲ့ပတ်သက်ပြီးမြောင်းလှကျေးရွာမှာလာရောက်တင်ပြထားခြင်းမရှိသေးကြောင်းဈေးချောင်းချောင်းကိုဖျက်ကျော်တဲ့တရားဟာနောက်နှစ်ဘတ်ဂျက်မှာစတင်ပြီးပါလာမှာဖြစ်ကလာမယ့်နှစ်မှာတရားကိုတည်ဆောက်သွားမှာဖြစ်ပေမဲ့လည်းအဲဒီဈေးချောင်းချောင်းပေါ်မှာရှိတဲ့ဘယ်နေရာမှာတည်ဆောက်မယ်ဆိုတာကိုတော့အတိမပြုနိုင်သေးဘူးလို့ပြန်လည်ဖြေကြားခဲ့ပါတယ်။